ကိုဗစ်ယောဂမှာတက်တာလာသူများကိုစပိန်စီးုံတယောကအနက်အာယုံပြန်ရလာအောင်လေ့ကျင့်ကုသပေးနေဆိုတဲ့ဒရေမဲ့ဖြစ်ပါတယ်။စပိန်နိုင်ငံကအမျိုးသမီးတပူဟာကိုဗစ်ယောဂကုသခံရပြီးရနာ16လအကြာမှာနှာခေါင်းမှာအနက်အာယုံပြန်ရလာဆိုတာကိုသိရဖို့အတွက်စီးုံတစ်ခုမှာဇေယဝင်းကဓာတ်ခွဲခန်းသုံးဖန်ပြုံတခုပြည့်ထို့အမျိုးသမီးရဲ့နှာခေါင်းကိုစမ်းသပ်ခဲ့ပါတယ်။ဘာစီလိုနာမြို့အနောက်မြောက်ဘက်ကစီးုံတစ်ခုရဲ့အနက်အာယုံစမ်းသပ်ခံမှာ ဆရာဝန်ကစမ်းသပ်ခဲ့တာဖြစ်ပြီးဗနီလာအနံ့လားကြာရည်အနံ့လားချောကလက်အနံ့လားတဲချောပူကောက်အနံ့လားဆိုတော့တော့မေးလိုက်တဲ့အခါမှာအန်ဂါနာအိုဗီဒိုလို့အမိရတယ်ထို့အမျိုးသမီးကမေးအမယာနဲ့တာပြောင်းပြည်နိုင်ခဲ့ပါတယ်စပိန်နိုင်ငံမှာကိုဗစ်ရောဂါ90ခန်းရာဘီရနာနှာခေါင်းမှာအနံ့မရတော့တဲ့သူတန်တဝတ်ခန့်ရှိရအိုဗီဒိုလည်းအပါအဝင်ဖြစ်ပါတယ် အဝီရိုဟာ2020မတ်လာတုံးကနိုင်ငံတွင်ကိုရိုနာဗိုင်းရပ်ပြန့်ပွားမှုကြောင့်ကိုဗစ်ရောဂါအနေဖြင့်ခန်းစားခဲ့ရတဲ့သူဖြစ်ပါတယ်။ဆရာဝန်တွေကအ næ အပြောက်သူတွေကိုအ næ အကန့်အယုံပြန်ရလာကုသလေးခြင်းပေး नीय ရှိပါတယ်။အမျိုးမျိုးသောအ næ တွေကိုလက်အတော်ကြာတဲ့ဒီဖြေးဖြေးနဲ့ကြာကြာရှူခိုင်းပြီးအ næ တွေကိုအုံနောက်ကတိရှိမှတ်မိလာလင်းခြင်းပေးနေပါတယ်။ကိုဗစ်ရောဂါဖြစ်ပွားတဲ့ လူနာ90ရာခိုင်နှုန်းဟာအနက်ပြောက်ဆုံးနေကြပါတယ်အနက်အာယုံမရတော့တဲ့လူနာ၄ပုံ၃ပုံဟာရောဂါဖြစ်ပွားပြီးနေတာအတော်ကြာတဲ့တိအနက်မရသေးတာဖြစ်တယ်လို့ဘာစီလိုနာစေယုံမှဆရာဝန်တူကဆိုတဲ့အကြောင်း AFP ကသတင်းໃຫຍ່ကူးတင်ဆက်ထားတာပါခင်ဗျာ